စဉ်တော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးအလိုတော်ကြာကြည်တော်ရှင်ကမာဗန္တိတာမဟုတ်ဆရာတော်ဘုရားကြီးဥပနိဒယအတိုင်းခန္ဓာဉာဏ်ရောက်ဒိဋ္ဌိယုတ်ပဋိစ္စသမုပ္ပတ်သင်္တန်တရားများကိုကျေစုပြုကြပါဆိုတော့ဆရာတော်ဘုရားကြီးကမူပနေချက်ချထားခဲ့တယ်နံပါတ်1ကပရိစ္ဆာသမုပ္ပတ်အခြေခံရမယ်။ဘာအခြေခံရမှာပါလိ။နံပါတ်2ကယုံနာပညာပရမတ်ခရမေ။နံပါတ်3ကဒိဋ္ဌိကိုအတိဉာဏ်နဲ့ခွာရမေ။ဘာကိုအတိဉာဏ်နဲ့ခွာရမှာပါလိ။နံပါတ်4ကရှိဝဲရှိဝဲပါရမေနံပါတ်5ကသစ္စာဆရာမေဥဇင်းတို့ယောဂီတွေအပြင်းမဲ့ကလည်းပဲမင်းမယ်ပေါ့ခင်ဗျားတို့ပဲသွားကြတာလဲရင်သာသွားကြတာဘယ်ရင်သာလဲမဟုတ်ဘူးဝိပဿနာရင်သာဟုတ်လားအေးပဲဆရာတော်ဘုရားကြီးရဲ့မူလဲမဟုတ်ဆရာတော်ဘုရားကြီးရဲ့မူအဲ့ဒီမူလကဘလို့ရှိပါတယ်လဲခမညာဘလို့ရှိပါတယ်လဲရှင်လို့မင်းရင်လေဘာချပြရမယ်မူငါးချက်ကလေးချပြရမယ်ဆရာတော်ဘုရားကြီးရဲ့မူငါးတော့နံပါတ်1ပဋိစ္စသမုပ္ပါဒ်ချိန်ခံရမယ်တဲ့နံပါတ်2ယုံနာပညာပရမတ်တိခွာရမယ်နံပါတ်3ဒိဋ္ဌိကိုအတိညာနဲ့ခွာရမယ်နံပါတ်4ကရှုဝေရှုဝေပါရမယ်နံပါတ်5ကသစ္စာဆရာမယ်ဓာတုဆရာတော်ဘုရားကြီးရဲ့မူပဲလို့ပြတ်ပြတ်တတ်တရှိနိုင်မယ်ဆိုရင်ဆရာတော်ဘုရားကြီးရဲ့သာသနာတော်ကြီးကိုလည်းပဲရှင်းမြောက်ရမရဘူးလားရောက်လားမိမိကိုယ်တိုင်တရားအထုတ်နေတဲ့အလုပ်လည်းပဲပိုင်ပိုင်နိုင်နိုင်သိရမရောက်တာလားရောက်တာလားရောက်တယ်ဒါကြောင့်မရောဦးနေကနေစဉ်နဲ့အမြဲကျေးဇူးပြုပေးနေတာနော်ဥဒ္ဓနနံပါတ်၄ဘာလို့အချိန်ခံရမှာပါလေပဋိစ္စသမုပ္ပါဒ်ဟုတ်ပြီပဋိစ္စသမုပ္ပါဒ်ဆိုတာကအကြောင်းတရားကိုဘာလို့ခေါ်မယ်အကြောင်းတရားကိုဘလို့ခေါ်မှာပါလေအကျိုးတရားကြတော့ဘလို့မှတ်မယ်ဒီလိုဆိုလို့ရှိရင်အကြောင်းတရားကိုဘလို့ခေါ်အကျိုးတရားကိုဘလို့မှတ်သမုပ္ပါဒ်လိုမမှတ်ရမှာလားမှတ်ရမှာလားအဲ့ဒါကိုဘာလို့ပြောမလဲပဋိစ္စသမုပ္ပါဒ်ပဋိစ္စဆိုတာကအကြောင်းတရားလို့မနေ့တော့ပြောခဲ့တယ်ပဋိစ္စဆိုတာကဆွေးရီပဋိစ္စဆိုတာကဆွေးရီသမုပ္ပါဒ်ဆိုတာကဖြစ်တာသမုပ္ပါဒ်ဆိုတာကဖြစ်တာဆွေးရီဖြစ်တာဘာလို့ဆွေးရီဖြစ်တာလဲလို့မေးရင်အကြောင်းတရားကိုဆွေးရီအကျိုးတရားဖြစ်တာဒီတော့အကြောင်းတရားအကျိုးတရားတွေကဘယ်မှာရှိတာလဲလို့မေးရင်ဘယ်မှာရှိတာပါလိမ့်ခန္ဓာမှာရှိတဲ့အတွက်ကြောင့်ခန္ဓာရဲ့အကြောင်းမတည်ဘူးဆိုရင်ပရိစ္ဆေသမုပ္ပါဒ်ပတ်မယ်ခန္ဓာရဲ့အကြောင်းကိုမတည်ရင်ပရိစ္ဆေသမုပ္ပါဒ်ခန္ဓာရဲ့အကြောင်းတရားတွေကိုသိရင်ပရိစ္ဆသမုပ္ပါဒ်ဒီတော့မသိရင်ပတ်သိရင်ပြတ်မသိရင်ဘာဖြစ်တယ်သိရင်တော့မသိရင်ဘာပတ်မှာပါလိပရိစ္ဆသမုပ္ပါဒ်သိလို့ရှိရင်ဘာပြတ်မှာပါလိဒါကြောင့်မသိလင်ပတ်သိလင်ပြတ်မကြပရိစ္ဆသမုပ္ပါဒ်ဟုတ်ဒီခန္ဓာကြီးကအမြဲတမ်းပဋိစ္စသမုပ္ပါဒ်ပဲနော်။ဘာနဲ့ဘာပဲရှိတယ်အကြောင်းနဲ့အကျိုး။ဘာနဲ့ဘာပဲရှိတာပါလိမ့်။အေးဒါကိုပဋိစ္စသမုပ္ပါဒ်အခြေခံရမယ်ဆိုတော့ဦးဇင်းတို့ရဲ့ခန္ဓာရဲ့အကြောင်းတွေကိုအခြေခံပြီးတော့ဟောကြားရမယ်။နားလည်းတယ်နားကြားရမယ်။ဒါဆိုလို့ရှိရင်ဘသူရဲ့မူဘယ်ပဲနေနေကြည့်ရမှာနော်။သူများတွေမေးပြီးမေးလို့လေးကြီးခေါင်းတိုက်ပြီးတော့ဟောလာမသိပါဘူးသူများဝင်လို့
ဝင်နေမဖြစ်ရဘူးနော်တိကိုတိထားရမယ်လောကမှာပြောတယ်လေကိုစီတဲ့ညင်ခက်တိရမယ်တိရမယ်နော်ကိုလုံးတဲ့အလုပ်ကိုလည်းပဲပိုင်ပိုင်နိုင်နိုင်တိရမယ်ဆရာတော်ဘုရားကြီးရဲ့မူလလည်းပဲမတိရမှာလားတိရမှာလားတိရပါဘူးအေးအခြေခံညီညွတ်ရေးဆိုတဲ့မူလေးတော့ဒါလေးတော့တိထားရမှာနော်ကဲထားပါတော့နံပါတ်2ကဘာပါလိယုတ်တယ်ပြဉ္ဉံပရမတ်ဖွဲရမယ်ဟုတ်လားယုတ်နေနံပြဉ္ဉံနေပရမတ်ယုတ်နံဆိုတာကလည်းပဲဘယ်မှာရှိတာလဲပြီးတော့ဒီခန္ဓာမှာရှိတာပါပဲခန္ဓာအပြင်ယူတယ်ပဲဆိုလို့ရှိရင်ခန္ဓာအပြင်5ပါးတူရတူရပေါင်းတော့ယုတ်နံအပြင်ပြုံးပဲဆိုလို့ရှိရင်2ပါးဟုတ်လားဉာဏ်နဲ့ကြည့်မယ်ဆိုလို့ရှိရင်ဖြစ်ပြီးတော့ဉာဏ်ဖြစ်ပြပေါ့နော်ဉာဏ်နဲ့ကြည့်ရင်ဖြစ်ပြသစ္စာအနေနဲ့ပြောမယ်ဆိုရင်ဒုက္ခသစ္စာကိုစိတ်ကြည့်သူပြုတာဉာဏ်လားဉာဏ်ပါဘုရားယောဂီတွေရဲ့ဉာဏ်ထဲမှာရှင်းရရှင်းရလားရှင်းထဲမှာရောရောက်ရလားဘုရားတို့ရှိတယ်ခန္ဓာအားဖြင့်ရွတ်ရင်ဘဏ္ဍပါဘုရားတို့ရတို့ရပေါင်းလို့ယုံနဲ့အားဖြင့်ကြတော့ဒီညလေးနဲ့ကြီးလိုက်တော့ဖြစ်ပြီးတော့ပြည့်ဖြစ်ပြပေါ်တော့သစ္စာအနေနဲ့တခွန်းနဲ့ပြောလိုက်တော့ဒါယောဂီညနေမှာနှုတ်ကလည်းပဲဖြည့်ဟုတ်လားပါနှုတ်ကလည်းပဲဖြည့်ရမယ်ဟုတ်လားညံကလည်းပဲခန္ဓာရောက်ရမယ်တော့ဟုတ်ဟောနေတာကခန္ဓာညံရောက်ပဋိစ္စသမုပ္ပါဒ်ဟုတ်လားခန္ဓာညာယောဒိဋ္ဌိယုတ်ပဋိစ္စသမုပ္ပါဒ်ဒိဋ္ဌိပြုတ်အောင်ဘာကြောင့်ပြောပြောနေတာလဲလို့မေးရင်ယုတ်ပေနံပေအိုးယုတ်ပေနံပေလို့သိတယ်ဆိုလို့ရှိရင်တခြားဒိဋ္ဌိပြုတ်တာလားသက္ကာယဒိဋ္ဌိပြုတ်တာလားသက္ကာယဒိဋ္ဌိပြုတ်ကဲပြက်တာကိုမြင်တဲ့အခါကျတော့တန္တရာဒိဋ္ဌိဖြစ်တာကိုမြင်တဲ့အခါကျတော့ဥစေတာဒိဋ္ဌိပြုတ်တာမပြုတ်တာလားပြုတ်တာလားဘာကြောင့်ဥစေတာခန္ဓာအာယတနာဓာတ်သစ္စာတွေနဲ့ပြောနေတာကိုအဲ့ဒီတော့ရုံနဲ့ဖွဲ့ရမယ်ဆိုတော့လေသွားကျင်နေဆိုတာကတခြားတရားလားနန်တရားလားတရားပါဘုရားသွားတဲ့ဟန်ကလေးကငါသူတပတ်ယောက်ျားမင်းမဟုတ်ရဲ့လားဟုတ်ပါဘူးဘုရားဟိုသွားကျင်နေနန်လေးကြောင့်သွားနေရုပ်ကလေးဖြစ်တာဟုတ်လားမင်းတို့ကဦးစင်ကျေးဇူးပြုတယ်လေသွားလို့ရက်လို့ထိုင်နေလို့အဲ့လိုစိတ်ဟူသည်စိတ်ကြောင့်ဖြစ်သောတဝါယောနန်နဲ့ဟုတ်ကိုဝယ်ပြီဝါယောပြီတော်ဝိညာဉ်ပေါ်ရုပ်တော်သွားပြီဤဟုတ်တယ်မလားပုဂ္ဂိုလ်မှသွားငါမှသွားရုပ်သွားဉာဏ်ဖြင့်သိဟုတ်တယ်မလားအေးအဲ့ဒီတော့လေဦးဇင်းတို့အများနဲ့ဆိုနေတာရှိပါတယ်သွားခြင်းဒါကသွားခြင်းဒါကရုပ်လို့ကြားလိုက်သလားနဲ့တော့သွားခြင်းဒါကသွားတယ်ဟံကငါမဟုတ်သူမဟုတ်သွားတာနဲ့လေယုံနဲ့ယုံနဲ့ပင်အမြင်ရှင်းသွားရဲ့ဒိဋ္ဌိဖြုံသွားရောဒိဋ္ဌိဖြုံလို့မရအောင်လားစားရင်လည်းပဲဒိဋ္ဌိဖြုံပြီးတော့မစားရမှာလားစားရမှာလားစားခြင်းတာကနဲ့စားတယ်ဟံကယုံသူမဟုတ်ငါမဟုတ်လူကြီးရတဲ့ရွာထဲမှာတတိမတာဝရိယမဆိုင်ညံနဲ့မကြည်ပဲနဲ့စားတာကြတော့ဘာတန်လန်းနဲ့စားတာအဲ့ဒီဒိဋ္ဌိတွေကဘေကိုပုဒ္ဒတဲ့ဒိဋ္ဌိတွေအဘေကိုပုဒ္ဒတဲ့ဒိဋ္ဌိတွေဒိဋ္ဌိဗန္ဒနာဟုတ်လားဒိဋ္ဌိဆိုတာဘာနဲ့တူတာလဲလို့မင်းကျိုးနဲ့တူတယ်ဒိဋ္ဌိဗန္ဒနာဗန္ဒနာတဏ္ဍသောတေနဩရှရိတဏ္ဍကြရလို့တဏ္ဍကဘာနဲ့တူတာလဲလို့မင်းရေရင်နဲ့တူတယ်တဲ့မိမိခန္ဓာကိုယ်ကြီးကိုလေကျုပ်တုပ်ပြီးတော့ရေထဲမှာမျောမယ်ဆိုလို့ရှိရင်လေမျောမှလည်းနစ်မှာပဲရှိတယ်ဘုပကတိပကကူးနိုင်ပါမလားမကူးနိုင်ပါဘူးဗျာဘယ်ကျိုးကတုတ်ထားတာပါလေဒိဋ္ဌိကျိုးကတုတ်ထားတယ်
ဒိဋ္ဌိကျုပ်ပြုတ်တယ်ဒိဋ္ဌိကျုပ်ကတုံးတယ်ဆိုတာကလည်းပဲယုံနံပြညာပရမတ်မကွဲလို့ယုံနံမှကွဲတယ်ဆိုလို့ရှိရင်ယုံနဲ့နံနဲ့ပဲရှိတယ်ဆိုရင်တခြားသိတာလားပရမတ်လို့သိတာလားအဲ့ဒီယုံနံဒီပုံမှာငါပဲသူပဲယောက်ျားပဲမိန်းမပဲလို့ပြောနေတာတွေကတခြားလားပြညာတရားတွေလားပြညာတရားတွေဒါကြောင့်ကိုရောယုံနံပရမတ်ပြညာခွဲရမယ်ဟုတ်လားဒီဒီယုံနာပရမတ်ပညာမခွဲဘူးဆိုလို့ရှိရင်အမြဲအစဉ်ဒိဋ္ဌိဝင်နေတော့ပညာပရမတ်မခွဲတတ်မပြတ်အစဉ်ဒိဋ္ဌိဝင်ပညာပရမတ်ခွဲကြတတ်နယဉာဏ်မြင်ဒိဋ္ဌိရှင်ဒိဋ္ဌိရှင်တယ်ဆိုရင်ကြိုးကြီးလည်းပဲပြီးသွားပြီဟုတ်လားမိမိကူးရှင်တဲ့နေရာကူးလို့ရပြီမိမိကူးခြင်းတဲ့နေရာကူးလို့ရမှာဒုက္ခကလည်းပဲလွတ်မယ်နှိမ့်လို့ဆိုရင်တော့မျောမှာနဲ့မြုပ်မှာပဲမျောမှာနဲ့မြုပ်မှာဘယ်ဟာကပုံများတယ်ဆိုရင်မြုပ်မှာကပုံများတယ်တော့ဘယ်ဟာကများတာပါလိမ့်အေးဒါကြောင့်ဆိုတာဒါကြောင့်ဆရာတော်ဘုရားကြီးကဒိဋ္ဌိဆိုတာကဘွေးတဲ့ရေအပေရဲ့ရေတောင်းမြင်ဘာရဲ့ရေတောင်းမြင်ပါလိမ့်ဒါကြောင့်ဒိဋ္ဌိကိုလည်းပဲအသိဉာဏ်နဲ့မခွာရမှလားခွာရမှလားနောက်တစ်ခါကဗါတဲ့နံပါတ်လေးကရှင်ဝေရှင်ဝေပါရမယ်ဘာပါရမယ်ရှင်ဝေရှင်ဝေပါရမယ်ဆိုတာကယုံနဲ့ပြညာပရမတ်တွေပြောရင်ဒါယုံနဲ့နံပဲယုံတရားတွေကလည်းပဲဖြစ်ပြီးတော့ပြတ်တာပဲယုံတရားတွေနံတရားလေးတွေကအရှုခတရားလေးတွေအရှုဉာဏ်တရားကမေခင်တရားတမာဒိဋ္ဌိတမာသင်္ကပ္ပသမဝယမသမတတိသမသမာတိဒါကအရှုဉာဏ်တရားတွေလေဟုတ်လားခန္ဓာ၅ပါးကအရှုကံဉာဏ်၅ပါးကအရှုဉာဏ်ခန္ဓာ၅ပါးကအရှုကံဉာဏ်၅ပါးကအရှုဉာဏ်ခန္ဓာ၅ပါးကအဖြစ်အပျက်သိတဲ့ဉာဏ်ကမဲဟုတ်လားခန္ဓာ၅ပါးကအရှိတရားဉာဏ်၅ပါးကအတိတရားအရှိနဲ့အတိဟုတ်လားဦးဇင်းတို့လေဝိပဿနာရှုနေဆိုတာကဘာနဲ့ဘာနဲ့ကြ ਾਇ ရမှာအရှိနဲ့အတိဘာနဲ့ဘာနဲ့ကြ ਾਇ ရမှာအရှိတရားတွေကလည်းပဲအဖြစ်အပျက်သိတဲ့ဉာဏ်ကမဲ့ဒီလိုဆိုလို့ရှိရင်ဘာနဲ့ဘာနဲ့ကြ ਾਇ တာရောဖြစ်ပြဲမဲ့ဖြစ်ပြဲမဲ့ဟုတ်လားဖြစ်ပြဲကဒုက္ခသစ္စာသိတဲ့ဉာဏ်ကဖြစ်ပြဲကဒုက္ခသစ္စာသိတဲ့ဉာဏ်ကမဲ့ကသစ္စာโอ้มิมิเนี่ยญาณเนี่ยหาได้อ่ะဆိုတော့နှလုံးသားထဲမှာဉာဏ်ဝင်မှုဆိုလို့ရှိရင်တရားဝင်တာလားကိလေသာတွေဝင်တာလားကိလေသာပါအဲ့ဒီကိလေသာမှန်သမားမှန်သမားဒီတရားသစ္စာလားသမုဒယသစ္စာလားသမုဒယသစ္စာဒီလိုတွေကဒုက္ခနဲ့သမုဒယနဲ့ဒုက္ခနဲ့သမုဒယနဲ့ပဲနှစ်ပတ်လုံးနေတာမဲ့ဆိုတာလေးကလေးတတိလေးထားဝရိယလေးစိုက်ဉာဏ်လေးနဲ့ကြည်မှပညာဆိုတဲ့မဲ့ခင်တရားလေးဝင်တာအဲ့ဒီမဂ္ဂင်တရားဝင်တဲ့အခါသမုဒိယသစ္စာကတည်သွားပြီ။ဘာတည်သွားတာပါလိမ့်။အဲ့ဒီသမုဒိယနေရာမှာတခြားလာလာလားမဂ္ဂလာလာလား။အဲ့ဒီမဂ္ဂသစ္စာလာလို့ရှိရင်သမုဒိယသိရင်ဘယ်ဆိုင်ပါပါလိမ့်။နိရောဓဆိုင်ပါ။အာရှုဝိရှုပဲပဲဟုတ်တယ်မလား။အေးသစ္စာဆိုင်တယ်ဆိုတာကဖြစ်ပြဲမဲ့ဖြစ်ပြဲကဒုက္ခသစ္စာတည်တာကမဂ္ဂသစ္စာတည်တာကသမုဒိယသစ္စာနောက်ကနာနောက်သာတိလာတာကဒီလိုရတဲ့သားဒီလိုဆိုလို့ရှိရင်ဒီဆရာတော်ဘုရားကြီးရဲ့ငါးချက်ကလေးခဏသိပြီးတော့ပရိသတ်သမုပ္ပတ်သင်္ဍန်လေးစမယ်နော်ငါးပါးလေးကိုဦးဇင်းတို့ယောဂီတွေပိုင်ပိုင်နိုင်နိုင်လေးသိအောင်သင်ကမနေ့တိုင်းနေ့နေ့တိုင်းမှာမလုပ်ပြတာတော့ယေရှုပြုပြီးတယ်ဘေးကနေပြီးတော့စေဝန်စားလို့ဝိပဿနာတရားအထုတ်ခြင်းနဲ့ပုံကိုလည်းပဲမိမိအထုတ်ထားတဲ့တရားလေးတွေကိုပြန်ပြီးတော့ဓမ္မဒါနဖြစ်အောင်ပြောတတ်ရမယ်ဘာဖြစ်အောင်ပြောတတ်ရမယ်ဓမ္မဆိုတာကဒါနဆိုတာကဘေးလူတာဟုတ်လားတရားလူကြောက်ဘေးလူရမယ်ဘေးလူတဲ့အထက်မှာဘယ်ဘေးလူခြင်းကအမြတ်ဆုံးတပ္ပဒါနံဓမ္မဒါနံဒီနာတိအလုံးစုံသောအလူတို့ပင်ဓမ္မဒါနကအမြတ်ဆုံးတလုံးမဲ့ပဲပြောတတ်ပြောတတ်တော့တိတိမိမိလေးနဲ့ရှင်နဲ့ရောက်ပြောတတ်ပြီဆိုလို့ရင်ဒါကုသိုလ်တွေအများကြီးရသွားတာပဲ။ဘာတွေအများကြီးရတာ?
ေကုသိုလ်တွေမလိုချင်ဘူးလားလိုချင်လားလိုချင်တယ်သူလို့ရှိရင်မေးတဲ့အခါမှာလည်းပဲဖြေဟုတ်တယ်မလားမေးတဲ့အခါမှာဖြေတတ်အောင်သူတစ်ပါးမေးရင်လည်းကပြန်ပြီးတော့ပြောတတ်အောင်လုပ်ထားရမယ်နော်ဒါမှဓမ္မဒါနပြင်မယ်ကဲဒီလိုဆိုလို့ရှိရင်ငူ90ကနံပါတ်1ပဋိသသဘောပါချီခံရမယ်ယုံနဲ့ပညာပရမတ်ခွဲရမယ်ဒိဋ္ဌိကိုအတိဉာဏ်နဲ့ခွာရမယ်ရှင်ခွေရှုပဲပါရမယ်သစ္စာဆက်ရမယ်ဒီလိုဆိုလို့ရှိရင်ပဋိသသဘောပါသင်တန်းလေးဒီဟုတ်လားဒီ5ချက်နဲ့ညီအောင်သင်တန်းကြရအောင်နော်သင်တန်းတရားနားကြရအောင်နော်ဒီတော့ဦးဇင်းတို့လေရရှိကိုရောမြတ်ကြီးရဲ့လူဆန္ဒတော်ကိုတည်တော်မူတဲ့ကျေးဇူးတော်ရှင်အကမပန္တိတမဟုတ်ဆရာတော်ဘုရားကြီးကပဋိစ္စသမုပ္ပါဒ်လွယ်လွယ်ကူကူလင်းလင်းမြန်းမြန်းတည်အောင်ဆိုပြီးတော့လေလင်္ကာလေးရေးမထားဘူးလားရေးတာလားမရပါဘူး။ဒါလင်္ကာလေးလည်းလို့မြင်ပဋိစ္စသမုပ္ပါဒ်အသွဲရှစ်သွဲပြားတဲ့လင်္ကာအပေါ်လင်္ကာလေးကလေပရိသတ်သဘောပဲအသွဲရှိသွဲကိုပြရတဲ့လင်္ကာဟုတ်လားကဲအသွဲရှိသွဲပြတဲ့လင်္ကာလေးဆိုကြည့်အောင်မူလနဲ့ပြသစ္စာနဲ့
ဗဒနာကာမဒနာဘဝဒနာဝိဘဝဒနာအဲ့ဒီဒနာကြောင့်လည်းပဲဦးဇင်းတို့တူလေးဒနာရဲ့အကြောင်းမသိတဲ့အခါကျတော့ဒီပရိစ္ဆေသမုပ္ပါဒ်ဘာဖြစ်နေတာပါလိလဲနေတယ်ပတ်နေတယ်ပေါ့နော်ဒီဒနာရဲ့အကြောင်းသိပြီဆိုလို့ရှိရင်တော့ပရိစ္ဆေသမုပ္ပါဒ်ဘာဖြစ်မှာပါလိရက်မေဒါကြောင့်ပရိစ္ဆေသမုပ္ပါဒ်ဆိုတာကမသိရင်တော့သိရင်တော့ရက်မေဩဝိဇ္ဇာရဲ့အကြောင်းတော့လည်းရဲ့လောက်ကျေးဇူးပြုခဲ့တာနည်းနည်းပါးပါးတော့သိပြီမို့လားဒါပြည့်ပြည့်စုံစုံမဟုတ်ဘူးနော်ဦးဇင်းတို့တို့ဉာဏ်မီသလောက်ပဲအထာဂရာဆရာတော်ဘုရားကြီးကတော့ပဲလေပရိသတ်သမုပ္ပါဒ်တရားကိုရေးရတာတဲ့ပရိသတ်သမုပ္ပါဒ်တရားသူသိတာရှင်တငယ်ပင်လေထဲမှာရှီထောက်တလောက်ပဲရှိတာလေနော်နော်ပြည့်စုံမလားမပြည့်စုံနိုင်ပါဘူးဗျာဟုတ်လားဘုရားရှင်ကိုယ်တော်မြတ်ကြီးကတော့ပြည့်ပြည့်စုံစုံသိတာပေါ့နော်ဒါကြောင့်မို့ရောအဝိဇ္ဇာဆိုတာကမသိတာတဏှာဆိုတာကမိမိတို့လိုချင်တာကိုတဏှာလိုချင်တာကိုဘာလို့ခေါ်ပါပါလိမ့်တဏှာလို့ခေါ်မယ်နော်အဲ့ဒီမှာလိုချင်တာတွေကဘာတွေလိုချင်တာလဲကာမတဏှာဘဝတဏှာဝိဘဝတဏှာကာမတဏှာဆိုတာကငါးပါးအာယုံကာမဂုဏ်ဤနဲ့ပတ်သက်တဲ့တရားတွေကကာမတဏှာငါးပါးအာယုံကာမဂုဏ်နဲ့ဟုတ်လားငါးပါးအာယုံကာမဂုဏ်ဆိုတာကယူပါယုံတတ္တာယုံသန္တာယုံယတာယုံကုတ္တဘာယုံတဘာယုံတဘာယုံဆိုတာဒီမှာတရားနာတာပေါ့နော်တဘာယုံကစိတ်ပေါ့ဟုတ်လားတဘာယုံမပါဘူးနော်အာယုံ၅ပါးကာမဂုဏ်တရားလေးရဲ့နော်ယူပါယုံရဲ့သတ္တာယုံရဲ့ကန္တာယုံရဲ့ယတာယုံရဲ့ကုတ္တဘာယုံရဲ့ဟုတ်လားအဲ့ဒီမှာကာမဂုဏ်ဆိုတာကယူပါအာယုံတတ္တအာယုံခန္ဓာအာယုံယနာအာယုံဘုဒ္ဓဘာအာယုံအဲ့ဒါကို၅ပြအာယုံကာမဂုဏ်ဗမာလိုပြောလိုက်တော့ယူပါယုံဆိုတာကအစင်တတ္တယုံဆိုတာကအတ္တယတာယုံဆိုတာခန္ဓာယုံဆိုတာကအနေယတာယုံဆိုတာကရတာစားစရာဒီပေါ်တော့ဘုဒ္ဓဘာအာယုဒ္ဓတာကအတွေ့အထိယောဂီတွေညနေမှာရှင်းလားအဲ့ဒီတရားတွေကိုတခြားလို့ခေါ်မလားကာမဂုဏ်တရားတွေခေါ်မလားအဲ့ဒီကာမဂုဏ်တရားတွေပေါ်မှာလိုချင်တယ်နှစ်သက်တယ်တွေ့တာတယ်မြင်လို့တယ်ဆိုရင်တခြားလားတဏှာလားလူကျင်တဲ့နှစ်သက်တဲ့တွေ့တာတဲ့မြန်လို့တဲ့ဟုတ်လားဒီငါးပါးအယုံကာမဂုဏ်ကြီးရဲ့အပေါ်မှာလူကျင်တာတို့နှစ်သက်တာတို့မြန်လို့တာတို့တွေ့တာတာတို့ဆိုလို့ရှိရင်ဘာတဏလဲကာမတဏယူပါယုံလေးလေးအစင်းလေးလေးပဲယောဂီကြီးလိုက်ချင်တာပဲဟုတ်လားအာယုံအာရမဏိကဟုတ်လားအာယုံနဲ့ द्वार နဲ့တိုက်တယ်ပေါ့အာယုံဆိုတာကဘေးကအစင်းကအာယုံနော်မိမိ द्वार ဆိုတဲ့မျက်စိဆိုတဲ့ द्वार လေးနဲ့တိုက်လိုက်တယ်ဟုတ်လားတိုက်လိုက်တော့ဘာဖြစ်တော့အာရမိကပေါ့ဟုတ်လားအေးမြင်စိတ်ကလေးပေါ်တာအဲ့ဒီအာယုံပေါ်မှာမြင်တဲ့အာယုံပေါ်မှာလေးနဲ့ခံစားခြင်းတာပဲအခုခေတ်ဥပမာအနေနဲ့ပြောမယ်ဆိုလို့ရှိရင်ဖုံးလေးတွေပွတ်တာမြင်လားမြင်လားဖုံးပုတ်တယ်ဖုံးကပါဠိတွေထွက်လာတာလေယူပါယုံအယုတ်ကလေးတွေဟုတ်တယ်မလားအာရမဏိကလည်းမျက်စိလေးနဲ့ကြည့်လိုက်တယ်ကြာအယုံနဲ့ဒွါရနဲ့တိုက်တယ်ဗျာဘာနဲ့ဘာနဲ့တိုက်တာအာယုံနဲ့ဒွါရနဲ့တိုက်တဲ့အခါကျတော့ဗာစိတ်ပေါ်တာပါလိမြင်နေမြင်နေဆိုတာကဘယ်ကမြင်တာပါလိဘယ်ကမြင်တာမျက်စိကမြင်တာတော့မျက်စိကမြင်တာမဟုတ်တော့အဲ့ဒီမှာမြင်စိတ်ကမြင်တဲ့အခါကျတော့မြင်စိတ်ကလေးပဲလို့မှတ်တာပဲလားမမှတ်ဘူးလို့မြင်စိတ်ကလေးလို့သိရလားဘယ်သူကမြင်တယ်လို့ထင်တာပါလိမ့်မျက်စိကမြင်တယ်လို့ထင်တာအဲ့ဒီမျက်စိကမြင်တယ်လို့တော့မထင်ပါဘူးကြာငါကမြင်တယ်လို့ထင်တာမျက်စိကမြင်တယ်လို့ဘယ်နှခါများထင်ဘူးလို့မျက်စိကမြင်တယ်လို့တော့မထင်ဘူးနော်ငါကမြင်တယ်လို့ထင်လိုက်တာမဟုတ်လား
ငါဆိုတာကဘာလဲတခြားလားဒိဋ္ဌိလားအဲ့ဒီဒိဋ္ဌိကနေပြီးတော့ဩကောင်းလိုက်တာဆိုတော့တဏ္ဏနောက်နေ level ဆက်ပြီးတော့ကြည်ကျင်သေးတယ်ဆိုတော့လည်းပဲဆွဲလန်းတာလေတချို့မျက်နှာမတရားသေးဘူးဘုံရင်ခောက်ပိုင်တာဟုတ်လားကြည်လိုက်တော့ကမ္မဘဝဟုတ်လားအေးဒီတော့ဘာတွေဖြစ်တာလဲလို့မေးရင်တဏ္ဏဥပါဒံကမ္မဘဝကမ္မဘဝဖြစ်เสียဇာတိဟုတ်တယ်မလားအခုတဏ္ဏပြောနေတာကအဲ့ဒီမျက်စိနဲ့အစင်းနဲ့ဆုံးတဲ့ကလောဘဖြစ်ရင်လည်းပဲတဏ္ဏပဲကျင်နိုင်လောဘမဟုတ်မကျင်တဲ့လို့ဒေါသဖြစ်ရင်လည်းတဏှာပဲ။ဘာတဏှာလဲလို့ပြီးရင်ကာမတဏှာ။မျက်စိနဲ့အစင်းနဲ့တိုက်လို့လိုချင်တယ်ဆိုရင်လည်းကာမတဏှာ၊နားနဲ့အသံနဲ့တိုက်လို့ချားကျင်တယ်ဆိုရင်လည်းကာမတဏှာ။နှာခေါင်းနဲ့အနံ့နဲ့တိုက်လို့ဟုတ်တယ်မလား။နှာခေါင်းနဲ့ဘာနဲ့တိုက်ပါလဲ။အနံ့နဲ့ပဲတိုက်ပါရော။မိမိတို့လေးတချို့ကြတော့အနံ့လေးတွေအင်မတန်မှနှစ်သက်ကြတယ်။နော်တဏှာလေးပါလေးလိမ့်တာတော့မဲဟိုအနက်လေးတွေရွေးဘူးလားရွေးလားရွေးပါဘူးရွေးတယ်နော်တဏ္ဍာလိန်နာတို့နောက်တကဟိုရွေးတွေပါကြီးဆွတ်တာတို့ဟုတ်လားဒါဆိုလို့ရှိရင်ဘာတဏ္ဍာလဲလို့မေးရင်ကာမတဏ္ဍာပဲနောက်တကအရသာမရွေးဘူးလားရွေးလားရွေးတယ်ဗျာအဲ့ဒီအရသာရွေးတယ်အဲ့ဒီအရသာပုံမှာနှစ်သက်တဲ့တွေ့တာနဲ့မြန်နိုးတယ်ဆိုရင်ကာမတဏ္ဍာအတွေ့အထိလေးတွေဆိုင်ကမှစီးကျင်တယ်ကာမစီးကျင်တယ်အဝိကောင်းလေးတွေဘလုံးကလေးမှဝှရှင်တယ်အကျန္တာလေးတွေနဲ့ထိတွေ့ခြင်းနဲ့နုဒါလေးတွေနဲ့ထိတွေ့ခြင်းနဲ့ဆိုရင်ကာမတဏ္ဍာအဲ့ဒီကာမတဏ္ဍာတွေကိုမရှိဘူးလားရှိလားရှိပါဘူးဗျာရှိတယ်ဗျာဒါကဘာတရားလဲလို့မေးရင်မူလတရားဘာဖြစ်ကြောင်းတရားလဲလို့မေးရင်တန်ត្រာလေကြောင်းတရားတတ္တဝါဖြစ်ကြောင်းတရားအိုမဲ့နာမဲ့အကြောင်းတရားဦးဇင်းတို့ယောဂီတွေရှင်းရောရှင်းရဲ့လားရှင်းပါပါတဏ္ဍာတဏ္ဍာဆိုတာကလိုချင်တယ်နှစ်သက်တယ်မျက်နှိုးတယ်တွေ့တာတယ်ဆိုတာလေတခြားလားတဏ္ဍာလားတဏ္ဍာပါပါအေးငါးပြာယောကာမဂုဏ်ကြီးရဲ့အပေါ်မှာနှစ်သက်တယ်တွေ့တာတယ်မျက်နှိုးတယ်ဆိုလို့ရှိရင်ဘာတဏ္ဍာပါလေကာမတဏ္ဍာဘာတဏ္ဍာပါလေကာမတဏ္ဍာနောက်တကဘဝတဏ္ဍာတဲ့ဘာတဏ္ဍာတဲ့လေဘဝတဏ္ဍာဆိုတာကလေမိမိရရှိထားတဲ့ခန္ဓာကိုယ်ကြီးကိုလည်းပဲနှစ်သက်တယ်နောင်လာမဲ့ခန္ဓာကိုယ်လေးပဲလိုချင်တယ်နောင်လာမဲ့ခန္ဓာကြာနေတယ်လို့မရဘူးလေဘာဖြစ်တာပါလိလိုချင်တာယခုရရှိထားတဲ့ခန္ဓာကိုယ်ကြီးကိုယ်လေးပဲနေတယ်ဟုတ်လားနောင်လာမဲ့ဘဝကိုယ်လေးပဲလိုချင်တယ်ဘဝကိုနေတယ်ဘဝကိုလိုချင်တယ်ဆိုတာကဘာတနာပါလေဘာဝတနာအဲ့ဒီဘဝတနာနဲ့လေးပဲတနာပစ္စယဥပါဒနာပစ္စယကာမဘဝပစ္စယသာတိပစ္စယဒေမာလံဆုံးမေဥနာတိလံဆုံးပါလားလံဆုံးပါလားဒါကြောင့်ဘုရားမူလနဲ့ပြဆိုတာကအဝိဇ္ဇာနေတဏ္ဍာဟုတ်လားအတိတ်တုန်းကအဝိဇ္ဇာကဥဆောင်ပြီးတော့အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယခန္ဓာ၅ပါးယခုပစ္စုပန်မှာခန္ဓာ၅ပါးရလာပြီးဘယ်သူကောင်းဆောင်လို့ရတာလဲပါလေအဝိဇ္ဇာဆိုတာကမူလဘယ်နဲ့ဖြာအဝိဇ္ဇာဆိုတာကမူလဘယ်နဲ့ဖြာပေါ်လိုက်တော့မယ်နော်အရှင်လေးတရားလို့ပါဘာတရားလို့လဲအရှင်ပြောင်းလို့နည်းနည်းပါးပါးအော်ကြည့်တာဟုတ်လားဒီကိုယ်တော်ကြီးအော်လဲလို့တော့မတင်နဲ့တော့ဒီနေ့တော့ဟုတ်လားမူလအဝိဇ္ဇာဆိုတာကမူလတရားတဏ္ဍာကမူလတရားပေါင်းလိုက်တာမှတရားပါဘုရားကပေါင်းမှမူလတရားဖြစ်တာဟုတ်ဗျာအယခုပြေဆုံးဘက်မှာကောင်းဆောင်တာကတဏ္ဍာဥပါဒံဟုတ်လားတဏ္ဍာကောင်းဆောင်တာလေတဏ္ဍပစ္စယဥပါဒံဥပါဒနာပစ္စယကမ္မဘဝကမ္မဘဝပစ္စယနောင်လာမဲ့ခန္ဓာ၅ပါးဟုတ်တယ်မို့လားနောင်လာမဲ့ပါပါလေအဲ့ဒီခန္ဓာ၅ပါးကနောင်လာမဲ့ဇာတိဘုဇာတိပစ္စယသရမရဏဩနာတိသုံးနိုင်ပါမလားသုံးနိုင်ပါအတိတ်ကမူလတရားကဝိဇ္ဇာကကောင်းကောင်းနဲ့ယခုပစ္စုပန်မှာကတဏ္ဍာဆိုတဲ့
မူလနဲ့များကကောင်းကောင်းနဲ့ဒါကြောင့်ဘုရားအဝိဇ္ဇာကိုအဝိဇ္ဇာလို့မသိရင်လည်းပဲမှန်ပါတယ်ဗျာတဏှာကိုတဏှာလို့မသိရင်လည်းပဲအဝိဇ္ဇာဆိုတာကသစ္စာလေးပါးကိုခုံးလန်းတတ်တာသစ္စာလေးသိအောင်ကြိုးစားမယ်သိရင်တော့ပြတ်မယ်ဟုတ်လားအဝိဇ္ဇာနိရောဓာသင်္ခါရနိရောဓောအဝိဇ္ဇာမှမဖြစ်ရင်သင်္ခါရမဖြစ်သင်္ခါရမှမဖြစ်ရင်ယခုပိဿုဗ္ဗခန္ဓာ၅ပါးရပါမလားအတိတ်ကမတီးခဲ့လို့ဗာဖြစ်ခဲ့တာပတ်ခဲ့တာယခုပိဿုဗ္ဗမှာတီးအောင်ကြိုးစားမယ်တိမပြတ်ပါလေယခုပိဿုဗ္ဗမှာတဏှာကိုလေလိုချင်တဲ့သဘောတရားတွေလို့မသိရင်ဗာပြောင်းပါပါလေတတ်ဟုတ်ပဲတဏှာကိုတတ်ရင်တော့မပတ်တော့ဘူးဆရာတော်ပြရားဒိဋ္ဌိပြုံးတဲ့တဏှာတတ်နှစ်ပါးလေဒိဋ္ဌိကိုအရင်ချုပ်ခိုင်းတာတဏှာကိုတော့မှတဒိဋ္ဌိပြုံးမှတဏှာသိမှဟုတ်လားဒိဋ္ဌိတဏ္ဍနာတဏှာဒိဋ္ဌိဆိုတာကကျိုးနဲ့လည်းပဲတူတယ်လို့ပြောခဲ့ပြီနော်ကျိုးဖြုတ်ပြီးမှတဏှာဆိုတဲ့ရည်အလင်းကိုဒိဋ္ဌိပြုံးမှုဆိုတာကတော့အများကြီးနော်တတိယဝတတိယဝိယအောမတောတ္တမနောဝမတ္တကိတက္ကာယဒိဋ္ဌိဘာနာယတတောဘေကုပဋိပတိဆိုတာလေယေဝလံစုဒေဥမိလောင်ဒီအရေးကမကြီးသေးပါနဲ့ဟုတ်လားယေဝလံစုဒါတဘောဝပဲသိမယ်ဥကောင်းမိလောင်တာကလည်းပဲတဘောဝပဲသိမယ်ဦးဇင်းတို့တပေဘဝတိုင်းဘဝတိုင်းတတ်နေတာကဒိဋ္ဌိကတတ်နေတာရှင်းရောရှင်းလားဒိဋ္ဌိမှမပြုတ်ရင်တဏှာကွာပါမလားမကွာဘူးတော့ဟုတ်လားဒိဋ္ဌိဆိုတာကလည်းပဲတန်ត្រာတစ်ချောင်းလုံးကဆွဲလာတဲ့ဒိဋ္ဌိတွေရှင်းရောရှင်းရလားအေးဒါကြောင့်ဘုရားမူလသဘာကလေကာမတဏ္ဍာဘဝတဏ္ဍာတွေပေါ့ဟုတ်လားဘဝတဏ္ဍာဆိုတာကရာရှိထားတဲ့ဘဝလည်းပဲနေတတ်တဲ့မရသေးတဲ့ဘဝလည်းပဲလိုချင်တယ်ဘဝတဏ္ဍာလေးအကြောင်းဘုရားလေးပြောပြအောင်မယ်နော်ဦးဇင်းတို့ဇတ်တော်ထဲမှာအတ္တကအရေးဆိုတာရှိတယ်သူရဲ့မိဘကြီးကအင်မတန်မှလှတဲ့ဥပဒိဒေဝီတဲ့မိဘကြီးအင်မတန်မှလှတဲ့အခါကျတော့အဲ့ဒီအတ္တကဘင်ကြီးကလေဥပဒိမိဘကြီးကိုရှင်းလိုက်တာမှလीတုံးနေတာပဲရှင်းလိုက်တာမှတုံးနေတာပဲရှင်းလိုက်တာမှတုံးလို့ဥပဒိဒေဝီမိဘကြီးကလည်းပဲရုပ်လှသလောက်လေအင်မတန်မှပြင်းနေရှင်နေသူရဲ့ခန္ဓာကိုယ်ရဲ့နေရှင်နေမြဘာလုပ်နေတာပါလိပြင်းရှင်နေတာဟောဒီခန္ဓာကိုယ်ကြီးကိုလေအမြဲတမ်းပြင်းရှင်နေတယ်ဆိုတဲ့အခါကျတော့မိမိရရှိထားတဲ့ဘဝကြီးကိုမနစ်သက်တာလားနစ်သက်တာလားနစ်သက်တာလို့ယယန္တနာပောနောဘဝိကနန္တိရာဂသာဂတာတတရာတတရာဘိနန္တိနီတတဝါဒီဆိုတာကဖြစ်ရာဘဝပြောကြစရံနဲ့လူလည်းပဲလူဘဝမှုပြောကြတယ်နတ်လည်းပဲနတ်ဘဝမှုပြောကြတယ်မြမာလည်းပဲမြမာဘဝမှုပြောကြတယ်မပြောကြတာလားပြောကြတာလားပြောကြတယ်ဗျာအဲ့ဒီမာလီဥပတိဒေဝနိမယကြီးနေ့တိုင်းပဲအလှတွေပြင်းနေမိမိဘဝတဏှာဆိုတဲ့ဒီဘဝကြီးကိုမနှက်သက်တာလားနှက်သက်တာလားအဒီခန္ဓာကိုယ်ကြီးကိုဒုက္ခသစ္စာရဲ့လို့သိရဲ့လားမသိပါဘူးမသိတဲ့အခါကျတော့ဘာဖြစ်အောင်မဲဘာအောင်မဲပေါ့လဲအောင်မဲပေါ့ဟုတ်တယ်မလားမသိရင်ပတ်သိရင်ပြန်တဏှာကြီးတော့မပြေသေးဘူးနော်ဒီစကားလေးလေမသိရင်ဘာပြောမှာပါလေတောင်းမဲဗျာဘယ်တော့ပဲပြင်းပြင်းဟောဒီခန္ဓာကိုယ်ကြီးကအိုတဲ့အချိန်ကြာရင်ဒါမဲ့အချိန်ကြာရင်ဒီမဲ့အချိန်ကြရင်ဘောမင်းခန္ဓာကိုသိရှိတဲ့ကောင်ကြီးပဲမင်းအမြဲတမ်းပြင်းနေတဲ့ကောင်တရက်လောက်တော့ကြက်ကွာအပူပေးလိုက်ပါဦးမယ်ဆိုပြီးတော့ထားရလားဟိုချိန်ကြရင်ဟိုရမှာဟုတ်လားနာချိန်ကြရင်နာရမှာသိချိန်ကြရင်ဟိုဘူးရလားဒုခန္ဓာဟိုချိန်ခါကြဟိုရမှာနာဘူးရလားဒုခန္ဓာနာချိန်တကြသေးဘူးရလားဒုက္ခန္တာဒီဘုဒ္ဓေချိန်မှမတန်သေးတာလေဘယ်သိအတန်ထုံးမလို့ဟုတ်လား
သေချိန်တန်ကြရေသေရမှာဥပဒိမိဖုရားကြီးလည်းကဲသေချိန်တန်ကြမသေရတာလားသေရတာလားသေရတယ်ဗျာမိမိရဲ့ခန္ဓာကိုယ်ကိုချစ်တဲ့အတွက်မိမိရဲ့ခန္ဓာကိုယ်ကိုလေးဆွဲလန်းတဲ့အတွက်ကြောင့်အဲ့ဒီမှာသေတဲ့အခါကျတော့ဘာဖြစ်သွားလဲဆိုတော့လေနောက်ချီဥရိုကြီးဖြစ်သွားတာယောဂီဒီဇဏ္ဏတိတယ်တဲ့တူတယ်နော်မသိဘူးလားသိလားအေးပြီးတော့အတ္တကဘင်ကြီးမှာတော့လေမိဖုရားကြီးကိုဆွဲလန်းတဲ့အစင်းကိုဆွဲလန်းတဲ့ဗာတနာပါလေမယောနဲ့နော်အတ္တကဘင်ကြီးကဥပ္ပရိမိဖုရားရဲ့ရုပ်အစင်းကိုဆွဲလန်းတဲ့မလေးဘုမန္တလထလာတာကာမတနာကာမတနာနဲ့ဘဝတနာရှိအောင်လေအဲ့ဒီမှာလေမိမိခန္ဓာကိုယ်ကိုပြင်တဲ့ဥပဒိဒေဝီမြေမိဖုရားကြီးကဘာတနာဘဝတနာဘဝတနာတော့အဲ့ဒီမှာလောဘနဲ့ဒီဒေါသမောဟတွေနဲ့တည်တဲ့အခါကျတော့ဘာဖြစ်သွားတာပါလေနောက်ကြီးပုရုမာကြီးလေးဖြစ်သွားတာတော့အဲ့ဒီမှာအတ္တကဘင်ကြီးကလေသူ့ရဲ့မိဖုရားကြီးကိုမပြစ်နိုင်သေးဘူးလေအလောင်းကိုလေချစ်လိုက်တာမှဘာဖြစ်တော့ချစ်လိုက်တာမှတုံလို့တော့တုံတဲ့အတွက်ကြောင့်အလောင်းကြီးပြစ်နိုင်သလားမပြစ်နိုင်တဲ့အခါကျတော့မကုန်မသွအောင်ဆိုပြီးတော့အဲ့ဒီမှာအကောင်းစားဆေးတွေနဲ့စိန်တော့အဲ့လိုစိန်တဲ့အခါလေးမတ်တွေကတည်တဲ့အခါကျတော့အေးသာပင်ကြီးရတယ်ယေတီတဘာကိုသွားလျှောက်တဲ့ဘင်ကြီးတော့အဲ့လိုခံစားနေရပါတယ်ဘုရားလူတွေကအဲ့လိုဆိုလို့ရှိရင်ငါလာပြီးတော့တရားဟောမေးဆိုလို့ဇာပင်ကြီးရတဲ့ယေတီကနန်းတော်သို့ကြွလာတာအဲအတကဘီဒါကြီးကဘာကြီးလဲအရှင်မယားဒါတပီတော်မိတရားရဲ့ညုကလအလောင်းကြီးပေါ့ဗျာပြောတတ်သလိုလားပြောပေါ့ဟုတ်လားဦးဇင်းတို့တော့မှခေါ်တာတော့အလောင်းကြီးပေါ့လို့ခေါ်တာပဲဟုတ်လားကဲထားပါတော့ဗျာနော်အဲဘယ်နဲ့လောက်တာတော့ကွယ်ပြည့်ချိန်တိုင်းကြလို့ရှိရင်ပြည့်ရမှာပေါ့ဒါမှမဟုတ်မိဘယူရင်တယူမြေမြုံရင်မြုံဒီတိုင်းဒါလို့တော့ပါမလားအရှင်မယားတဲ့ဒီလိုမိဘရားကြီးအပေါ်မှာချိန်လိုက်တာမှာတုံးနေတာဒါကြီးတွေဖြေတာဘူးနဲ့သူရဲ့ကြည့်ရရလားရှင်းလိုက်တာမတုံလို့တယ်နော်ဒါကြောင့်တတိယမပြည့်ရဘူးဗျအေးမင်းနာမပြည့်ရတာကွာတဲ့သူကတော့တဲ့မင်းကိုမချစ်တော့ဘူးတဲ့သူကလေဘဝကြောင်းသွားပြီဟုတ်လားလေရောက်သွားတာလည်းပြီးတော့နောက်ရှိပူရုမာကြီးဖြစ်သွားပြီအဲ့ဒီနောက်ရှိပူရုမာကြီးနောက်ရှိကျွင်းထဲမှာလေနောက်ရှိပူရုဘုံကြီးနဲ့ဘိုးကြီးနဲ့နော်ဦးစင်းကစကားပြောရင်တခါတလေကြတော့ဘုရားကလုံးဖတ်တယ်နော်မြန်မြန်ပြောလို့ရှိရင်ရှာကလုတ်တိုက်တယ်ဟုတ်လားအေးအဲ့ဒီမှာတော့ရှိဘူးတို့ကောင်းကြီးနဲ့ကွာတဲ့ပြည်တန်းလိုက်တန်းစိတ်ကြီးတိုင်းကစားနေကြတာတဲ့မင်းမချစ်တော့ဘူးကွာတဲ့အာရှင်ဘုရားမဟုတ်တာဘုရားဥပ္ပရိဒေဝီမိဘုရားကြီးကလည်းတပီတော်ပေါ်မှာရှင်းလိုက်တာမှာလုံးနေတာမဖြစ်နိုင်ဘူးဗျာဒီမဖြစ်နိုင်ဘူးဆိုလို့ရှိရင်မင်းခါငါခေါ်ပြမယ်မင်းကြည့်မလားကြည့်ရင်တော့ဗျာအဒီတော့စကားပြောခြင်းနဲ့ဗျာအဲ့လိုနဲ့ပဲဆံရတဲ့ပုဂ္ဂိုလ်ကတော့ဘုရောနဲ့လေးခေါ်လိုက်တာပေါ့နော်ခေါ်တဲ့အခါနောက်ရှိပုရုမကြီးကနောက်ရှိပုရုကောင်းကြီးကိုမာသေးတဲ့မဖြစ်လို့တာသွားရတာနော်တဲ့ရှင်သားကတပွားမှာမခွာခြင်းဘူးတဲ့ရှင်လည်းပဲနောက်ရှိပုရုမကြီးနဲ့လေပြောပါမနေနဲ့တွေးမနေနဲ့ဟုတ်လို့တဲ့စိတ်မချဘူးတဲ့နော်အေးအဲ့လိုခေါ်လို့တာသွားရတာဆိုနန်းတော်နဲ့နောက်ဆိုရောက်လာတာတဲ့နောက်ဆိုရောက်လာတဲ့အခါမေးတာပေါ့မေးဘယ်သူလဲမေဘဘွားရောအာကျမကဟုတ်လားတပည့်တော်ကဥပ္ပရိဒေဝီမြည်ပြားကြီးပါဟောဥပ္ပရိဒေဝီမြည်ပြားတယ်ကဲစကားပြောချင်းပြောဆိုပြီးတော့လေအတကဘင်းကြီးကိုပြောခိုင်းလိုက်တော့အတကဘင်းကြီးကကဲဥပ္ပရိဒေဝီမြည်ပြားကြီးငါဘောရှင်းသေးလားလို့မမေးဘူးလားမေးလားမေးတယ်ကတော့တော့ရှိဘူးတော့ပါကြီးကလေဒါကြီးဘာလို့ဖို့လဲတဲ့ရှင်းသေးလားရှင်းတော့ဘူးရသူဘွားနဲ့သူမပြောဘူးလားပြောလားနောက်ရှိပုရုကောင်ကြီးနဲ့ပဲပြောတော့တာဘယင်ဘာလို့ပို့လဲတဲ့တော့ဒီလိုဆိုလို့ရှိရင်တဲ့ဥပ္ပတိတေဝီဘုရားကြီးမင်းမချစ်တဲ့အကြောင်းတက်တည်ပြနိုင်လားလို့ဇံပင်ကြီးရတယ်ယတိကနေပြီးတော့ပြောတဲ့အခါကျတော့ပြောနိုင်ပါတယ်ပြောနိုင်ပါတယ်မပြောနိုင်ဘူးလေလားပြောနိုင်တယ်လားညောင်းနိုင်ပါတယ်ကဲဘယ်လိုတက်တည်ပြမလဲဘယ်လိုတက်တည်ပြမလဲဆိုတဲ့အခါကျတော့တဲ့ကျမရဲ့နောက်ရှိပုရုလင်ကြီးရဲ့ခြေတော့မှာမစင်ကျင်ကြီးကြီးပြည်နေလို့ဟောဒီအတ္တကဘင်ရဲ့လက်ချောင်းသွေးနဲ့ခြေစည်းကျင်တဲ့ဆိုရင်တဲ့ကျမကဟောက်ပြီးပါတဲ့ဘာလို့ပြီးပါဟောက်ပြီးပါဟောက်ပြီးပါလေမဖောက်ပါလားဖောက်ပါလားအတ္တကဘင်ရှင်းသေးလားမချစ်တော့ဘူးသူ့ဘဝ
ရတယ်ဘာလို့လဲပဲချင်းနေတာတော့ကြီးကိုတော့ကောင်းကြီးနဲ့ပဲချင်းနေတာဦးစင်းတို့တို့မှလည်းပဲလေလူစုလူချင်းမျိုးသားပြည်လူချင်းမျိုးသမီးနဲ့ပဲပြောကြမှာပဲနော်နတ်သားပြည်နတ်သမီးနဲ့ပဲပြောကြရမှာပဲမိမိရဲ့ရောက်ရဘဝပြောကြတာပါပဲချမ်းသာတဲ့ပုံကိုယ်တွေကလည်းပဲချမ်းသာတဲ့လျောက်ပြောနေကြတယ်ကိုယ့်ရဲ့ဘဝလေးနှစ်သက်နေကြတာလေဆင်းရဲတဲ့ပုံကိုယ်တွေကလည်းမိမိတို့ဆင်းရဲတဲ့ဘဝလေးညှို့လင်းချက်နဲ့ပြောနေကြတာပဲမပြောကြရတာလားပြောကြရတာလားပြောကြရတာဥပ္ပိတ္တိမိယာကြီးနဲ့ရောက်ရဘဝမှာမပြောတာလားပြောတာလားနတ်စည်းစိမ်တွေမက်သေးလားမမက်တော့ဘူးဗျာသူ့ရဲ့လေနောက်ရှိဘူးလို့ကောင်းကြီးရဲ့ခြေထောက်မှာမစင်ကျင်ကြီးတွေပေလို့အတ္တကဘယင်ရဲ့လေချောင်းသွင်းနဲ့ဆင်းမယ်ဆိုရင်တော့မဲထောက်ပြုံးပါလေကဲဘယင်ကြီးအတ္တကဘယင်ကြားပြီလားလို့မေးလိုက်တယ်နော်မိတဲ့အခါကျတော့အတ္တကဘယင်ကဒါကတော့ဘုရားတဲ့အရှင်ဘုရားရှင်မူကြောင့်ပြောမိပြောရပြောတာနေပါပါတဲ့မယုံသေးဘူးဟုတ်လားဟုတ်လားအဲ့လိုပြောတဲ့အခါကျတော့အဲ့မှာစိတ်ဆိုးမှန်ဆိုးနေဒီနောက်ရှိဘုရားမကြီးကတကယ်ကိုပဲဖောက်ပေးမှာဖောက်ပေးမှာဖောက်ပေးမှာလို့ပြောတယ်ဟုတ်လားအေးအဲ့ဒါလို့မှဖြစ်နေတဲ့သူတို့ရှင်တော်ရှင်ဘုရားတဲ့လောကမှာခြင်းစိမ့်နဲ့ဖိတ်ကလေးနဲ့ဟုတ်လားခြင်းစိမ့်နဲ့မိတ်တယ်ဆိုတာဗာပြောတာပါလေသူကျင်မကိုကျင်မဘုရားတဲ့သူကမှမရှိတော့ဘူးဆိုရင်တပည့်တော်လေးပဲဒီအလောင်းကြီးဘာထားเสียရလို့တော့နဲ့ဟုတ်လားဘာထားเสียရလို့တော့တော့နဲ့ဟုတ်လားအဲ့မလေးကမူကြီးမယားတင်တာပြီးအဲ့အလောင်းကြီးထုတ်လိုက်တော့ကွာဆိုပြီးတော့နန်းတော်ဘောကနေပြစ်ချတာတဲ့အဲ့ဒီမှာအောက်မှာဘယူဘယေကြခယူဘယေကြပြီးတော့ကဲဒီတိုင်းမထားနဲ့ဟောဒီနန်းတော်တင်တော်ကတော့မဲမထားခြင်းမွေးနန်းတော်နဲ့လွတ်ရကြွရဖို့မြေမြုပ်မဲရိုးရိုးမမြုပ်နဲ့ဟေးတဲ့ဇောက်ထိုးမြုပ်တယ်ရိုးရိုးတော့မပြောခိုင်းဘူးနော်ဇောက်ထိုးမြုပ်ပြီးတော့အဲ့ဒီမှာလေးအတကဘင်းကြီးကဖနှောက်နေတော့မဲပေါက်တန်ကြီးတယ်ဟုတ်လားလောကကြီးသူကျင်မကိုကြီးမေဒကာကြီးလိုလည်းပဲဟုတ်လားဒကာမကြီးလိုလည်းပဲမှတ်တာနော်ဟုတ်ပါဗျာဦးဇင်းလောကစီးပွားရေးဆိုတာကတလန်းသွားပါတယ်နော်လောကလူသားတလန်းသွားတော့ငရစားဖို့သားစားဖို့နေဆိုလေခုဘူးနောက်ရေးမတွေးမရှာတဲ့ဒီလိုရှာတဲ့အခါမှာတည်တဲ့အခါမှာသားလည်းပဲမပါဘူးမရလည်းပဲမပါဘူးလေဟုတ်လားကို့အတွက်ကိုလှုပ်သွားရပါပြီဘသူအတွက်ဘသူလှုပ်သွားရမှာကိုယ်အတွက်ကိုလှုပ်သွားရမှာဒီဝိပဿနာတရားတွေဆိုတာကကိုယ့်ကိုယ်ကိုကယ်တင်တဲ့တရားကိုယ့်ကိုယ်ကိုကယ်တင်တဲ့အလုပ်ပြကိုယ့်ကိုယ်ကိုကယ်တင်တဲ့အလုပ်ဒီတခြားတရားလားဝိပဿနာတရားလားဝိပဿနာတရားအဲ့ဒီဝိပဿနာတရားတွေမှာမသိဘူးဆိုလို့ရှိရင်ပြတ်မာလားပတ်မာလားပတ်အောင်ပဲများကြောင့်ဘုရားဘောဝဒနာဘောဝဒနာဆိုတာကောယောဂီတွေရှင်းပြီလားရရှိတဲ့ဘဝကိုလည်းပဲနှစ်သက်တယ်ဟုတ်လားမလျာသေးတဲ့ဘဝကိုလည်းပဲလိုချင်တယ်ဒီတဏှာကပြောလို့မကုန်ဘူးဗျာတဏှာပြောလို့ကုန်မလားကုန်ပါဗျာကုန်တော့မကုန်ဘူးဗျာနောက်ပြောဦးမှာပါအင်္ဂါ32ပါးကြတော့ဒါဝိဇာတဏှာဆိုတာပေါအောင်ပါလीအဲ့ဒီကြမ္မာတခါပြောမှုလေကာမတဏှာရောက်လို့ဟုတ်လားအေးဘဝတဏှာရောက်လို့ဝိပဿနာရောက်လို့အရှင်းသိတယ်လို့ပြောဗျာနော်နောက်တခါဘာတဏှာပါလိဝိဘဝတဏှာပြောဘာတဏှာပါလိဝိဘဝတဏှာဆိုတာကလေဟောဒီခန္ဓာကိုယ်ကြီးပြီးပြီလို့ရှင်ပြီးတာပဲနောက်တစ်ပတ်ပြန်ပြီးတော့မဖြစ်တော့ဘူးဆင်းရဲတာငါသက်သက်မရှိလို့ယခုဘဝဆင်းရဲနေတာပဲဆင်းရဲတာတော့ကဒုက္ခတွေရောက်လို့ပြဿနာတွေဖြစ်လို့ဒုက္ခတွေရောက်တာပဲဆိုပြီးတော့လေယခုဘဝမှာတေချောင်းပြန်ပြီးတော့တေလိုက်တာပေါ့ငါဘဝကြီးတေတာကမှအေးပါလေဥပ္ပယ်ဆိုပြီးတော့တေချောင်းပြန်လိုက်တာတေချောင်းပြန်ပြီးတော့တေလိုက်တာဒါပြီးမဲ့လို့အေးသလားဆိုတော့မအေးဘူးနော်အကြောင်းရှိရင်အကျိုးရှိအောင်ပါပဲဟုတ်တယ်မလားအကြောင်းရှိရင်ဘာရှိအောင်ပါပါလေအကျိုးရှိအောင်ပါပဲဗျာအကြောင်းပြတ်မအကျိုးရမအကြောင်းပြတ်မဘာပြတ်မပါလိအကျိုးပြတ်မအကြောင်းမပြတ်ပဲနဲ့လေဟောဒီခန္ဓာကိုယ်ကြီးမရှိအေးတာပဲဆိုပြီးတော့အစိမ့်တော့နေတာမျိုးလို့ဆိုလို့ရှိရင်ဗာဒိဋ္ဌိလဲလို့မြင်ရင်
ဩစေရဒေဝီဟုတ်လားဒီလိုဗုဒ္ဓဘာသာတွေကတော့များသောအားဖြင့်အကြောင်းရှိရင်အကျိုးရှိမယ်ကောင်းတာလုပ်ရင်ကောင်းကျိုးပေးမယ်မကောင်းတာလုပ်ရင်မကောင်းကျိုးပေးမယ်ဆိုတော့ဒီအယူလေးတွေရှိပါတယ်နော်ဝိဘဝတဏ္ဍာကတော့သိပြီးတော့မရှိဘူးပေါ့နော်ကာမတဏ္ဍာကြီးကတော့ပေါ်လိုက်တာလူချင်းစရာကြီးပဲပုဂ္ဂလူတွေပေါ်တာလေလူချင်းစရာကြီးပဲပေါ်လိုက်တာဟုတ်လားစားစရာဆိုလို့ရှိရင်လည်းပဲစားစရာတွေရဲ့ပဲနော်အဋ္ဌိဆိုလို့ရှိရင်လည်းပဲအဋ္ဌိစရာတွေရဲ့နော်ငါးပြာအယုကာမဂုဏီနဲ့ပတ်သက်တာတွေအင်မတန်မှမတိုးတက်ဘူးလားတိုးတက်လားတိုးတက်ပါဘူးကာမတဏ္ဍာတွေဖြစ်ဘူးလေဟုတ်လားဘဝသုတာကလည်းကြီးလိုက်သမားတိုက်တည်မြင့်ကြီးတွေရဲ့ပဲဟုတ်လားဘဝတဏ္ဍာမိမိရရှိတဲ့ဘဝချမ်းသာခြင်းကြတာလေမိမိခန္ဓာကိုယ်ကြီးမြင့်သက်ခြင်းကြတာနော်ဘဝတဏ္ဍာဖြစ်ဖို့လည်းပဲများတယ်နော်ဝိဘဝတဏ္ဍာဆိုတာကဟောဒီတစ္ဆာတရားတွေနာပြီဆိုလို့ရှိရင်တော့ဥစေတာဒိဋ္ဌိစင်းတယ်တစ္ဆာတရားတွေမသိဘူးဆိုရင်ဥစေတာဒိဋ္ဌိကရှိအောင်ပါပဲတော့ဘယ်တော့ပဲချမ်းသာချမ်းသာဟုတ်လားဒုက္ခတွေဒုက္ခတွေနဲ့တွေ့လို့မခံစားနိုင်တော့ဘူးဆိုလို့ရှိရင်လေဘာပြောမှာပါလေတေချောင်းပြန်အောင်ပါအဲ့လိုတေချောင်းပြန်တာကဘာတဏ္ဍာဝိဘဝတဏ္ဍာဟုတ်လားဝိဘဝတဏ္ဍာမဖြစ်အောင်ကာမတက္ကရသမ္မာဒိဋ္ဌိယုံရမှာနော်ကမ္မတက္ကရသမာဓိတိဉာဏ်ရရင်ဝိဘဝတဏ္ဍာမဖြစ်ပါဘူးဟုတ်လားဒါကြောင့်လေးဒီငါလေးရှိပါတယ်မနေရလို့တေချာသောခါကုဏောကုမြာပါမြာပါမာပစ္စည်းအစုတကုမပါကိုပြူညာကံမြာသူတို့ပါကိုပြူတဲ့ကံတော့ပါသွားဦးပါပဲအဲ့လိုကိုပြူတဲ့ကံမှမပါတော့ဘူးလို့ယူရင်ပါတဏ္ဍာဝိဘဝတဏဗာဒိဋ္ဌိနဲ့ရှင်နေဥစေတာဒိဋ္ဌိနဲ့မရှင်တာလားရှင်တာလားရှင်နေဗျာအဲ့ဒီတဏကလည်းပဲမူလတရားတပါးမူလနှစ်ပြားထဲမှာတစ်ခုပေါ့တစ်ပြားပေါ့နော်သူကဘယ်ကနေလဲတာလဲလို့မေးရင်ပစ္စုံတန်မှာကောင်းဆောင်ပြောဘယ်မှာကောင်းဆောင်အတိတ်တော့ဘယ်သူကကောင်းဆောင်လဲဝိညာဉ်ပစ္စယဝိညာဉ်သင်္ခါရပစ္စယဝိညာဉ်ဝိညာဏပစ္စယနာမရူပပစ္စယကာလယတနာပစ္စယဘတ်တာပစ္စယတခြားလားခန္ဓာ၅ပါးလားဟုတ်ပြီပစ္စုပ္ပန်ခန္ဓာ၅ပါးရတာဘသူကောင်းကောင်းပဲလို့အဲ့ဒီအဝိဇ္ဇာတိမူလဘယ်နဲ့ဖြာသစ္စာအဝိဇ္ဇာဆိုတာကဘာသစ္စာသုညာသစ္စာခန္ဓာ၅ပါးဆိုတာကသုညာသစ္စာအဲ့ဒီသမုဒိယသစ္စာဒုက္ခသစ္စာဒုက္ခသစ္စာကိုပိုင်ပိုင်နိုင်နိုင်သိမယ်ဆိုရင်တော့ပရိစ္ဆသမုပ္ပံဒါကြောင့်မသိရင်သိရင်တော့ရက်မယ်ရှင်းရောရှင်းရဲ့လားအေးပစ္စုပ္ပန်ခန္ဓာ၅ပါးရပစ္စုပ္ပန်ခန္ဓာ၅ပါးရပြီးတော့ပစ္စုပ္ပန်ခန္ဓာ၅ပါးကလည်းပဲဒီအတိုင်းနေတာလားဆိုတော့ဝေဒနာပစ္စယဝေဒနာဆိုတာကကောင်းမကောင်းခံစားတာကောင်းတဲ့အခါကျတော့သောမနတဝေဒနာဒုက္ခဝေဒနာပေါ့ဒုက္ခဝေဒနာပစ္စယဒနာသောမနတဝေဒနာပစ္စယဒနာဟုတ်လားဒောမနတဝေဒနာပစ္စယလည်းပဲဒနာပဲမကျင်နိုင်ဘူးဆိုတာလည်းပဲအဲ့ဒီမကျင်နိုင်တာကလွတ်မြောက်ခြင်းနဲ့ဆိုရင်ဒနာပဲရှင်းရောရှင်းရဲ့လားအေးရှင်းမယ်နော်ဟုတ်တယ်မလားအဲ့ဒီမှာတဏှာပစ္စယဥပါဒနာဥပါဒနာပစ္စယကမ္မဘဝပမာလို့ပြောလိုက်တော့လိုခြင်းနဲ့ဆွဲလန်းနေအတုတေကမ္မဘဝပစ္စယတခြားလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာဘာခန္ဓာဘယ်ခန္ဓာရမှာလဲအနာဂတ်ခန္ဓာဘယ်ရှင်ရမှာပါလိအနာဂတ်မှာခန္ဓာအနာဂတ်ခန္ဓာ၅ပါးရအောင်ကဘသူဥဆောင်တာဘသူဥဆောင်တာပါလိအော်အရိတနာကကာမတနာဘဝတနာဝိဘဝတနာကာမတနာကလည်းပဲတန်ត្រာလေအောင်လုပ်တယ်ဘဝတနာတွေကလည်းပဲတန်ត្រာလေအောင်လုပ်တယ်ဝိဘဝတနာဆိုတဲ့ဥစိတာဒိဋ္ဌိတွေကလည်းပဲတန်ត្រာလေအောင်လုပ်တယ်ဒီတော့တဏမမသိရင်ပတ်အောင်မယ်ဟုတ်လားတဏအကြောင်းသိရင်ရက်မယ်ဟုတ်လား
ုတ်တယ်မလားဒီဝေဒနာကနေဒီဆရာတော်ဘုရားကြီးကတော့တဏဘိမကူစေနေဝေဒနာကနေဘယ်မကူနဲ့တဏဘိဝေဒနာကနေတဏဘိကူစေနေတယ်ဟုတ်လားဒုက္ခဝေဒနာဆိုလို့ရှင်အဲ့ဒုက္ခဝေဒနာပေါ်မှာလေဝေဒနာနဲ့ငါနဲ့မရောဘဲနဲ့ဘာလို့ရပါတော့ဖြစ်ပြရှူရမယ်ဘာလို့ရမယ်ဖြစ်ပြရှူရမှာလေတော့ဝေဒနာနဲ့ငါနဲ့ဦးသိတို့တို့ရမရောတာလားရောတာလားဝိဒနာကဝိဒနဲ့ခန္ဓာပဲဗျာ။ငါဆိုတာကဒိဋ္ဌိပဲ။ဟုတ်တယ်မလား။ဝိဒနဲ့ခန္ဓာပေါ်မှာဖြစ်ပျက်ရှိတယ်။ဒါပေမဲ့လို့လေတဲ့ခမားတို့ကရက်ဆိုတော့လည်းပဲမရက်ပါဘူးတဲ့အပြီးကအမြဲတမ်းဒီအပြီးကအမြဲတမ်းတန်းနေတာလေနော်။ဟတ်ထိုးကြော်လေမတည်တာပဲကံကောင်းတာလေနော်။တကယ်လို့လောဘလို့ရှိရင်လည်းလောဘဖြစ်ရင်လောဘစိတ်ကလေးရှိပါတယ်တဏှာဖြစ်ရင်ပေါ့။ဒီနှစ်ကွက်ကနေသုံးကွက်လည်းပဲရှိကောင်းနေနော်။စိတ်ဓာတ်ဥပဒနာထဲမှာပါတယ်လေအပြင်ရဲ့တဲ့၅ရောက်အတွင်းရဲ့တဲ့၆ရောက်အတွင်းရဲ့တဲ့၆ရောက်ထဲမှာလောဘဒေါသမောဟမပေါက်လားပါလားအဲအဲ့ဒါလေးတွေရှိရမှာနော်ကဲအဲ့လိုလေးရှိမယ်ဆိုလို့ရှိရင်ဒါပရိစ္ဆသမုပ္ပါမပြတ်မလားပြတ်မလားပြတ်မယ်ဗျာပရိစ္ဆသမုပ္ပါပြတ်အောင်ဆိုတာကဘာကြောင့်ပြရမလဲပရိစ္ဆသမုပ္ပါတရားကြီးအချိမခံရမလားခံရမလားပရိသတ်သမုပ္ပါဒ်တရားတွေအချိန်ခံရမယ်ဆိုတော့ပရိသတ်သမုပ္ပါဒ်မှာအသွေဘယ်နှသွေပါလိအသွေဘယ်နှသွေပါလိအသွေရှိတဲ့ဦးဇင်းတို့ခွက်ကလေးတွေချပြီးတော့မပြခဲ့ဘူးလားပြခဲ့လားဦးဇင်းတစ်ပါးနဲ့ချတာလားယောဂီတွေနဲ့အတူတူချတာလားမိမသားနဲ့လေနေကလေးဆိုပြီးချသွားတာလေဒီလိုဆိုလို့ရှိရင်သိတဲ့အခါမှာလည်းဦးဇင်းတစ်ပါးနဲ့ဟိုသိရမှာလားယောဂီတွေနဲ့အတူသိရမှာလားเออเออสรุปရှင်ตื่นจอกมูลาณเดียกาตะตวยติสาณกูกาตะตวยลีกูอลวาภาตะตวยเอกาตะเสนบากาตะตวยองค์ภาองค์ภาสะกาตะตวยวิทโธวากาตะตวยกาลาทุพยากาตะตวยชิยาณเสกาตะตวยรูปဖြစ်ပါသည်ဘုရားသွေးပဲနဲ့သွေးရှင်ပါဗျာဒီကနေ့ယေຊုပြုခဲ့တာကဘယ်အသွေးမူလနဲ့ဗျာတသွေးဟုတ်လားမှန်ပါဗျာတုံးရရှိသွားပြီမူလနဲ့ဗျာတသွေးပြီးဖို့ကောင်းပါပြီနော်မနေ့ကကြားလို့ရှင်တော့တသွေးယေຊုပြုမှာပေါ့ဟုတ်လားသစ္စာနှစ်ခုဆိုတဲ့အသွေးလေးပေါ့ဟုတ်လားကဲအဲ့ဒီအသွေးရှိတဲ့ကိုယေရှုသွေးကိုလေးလေးအပ်ပြီးတန်ត្រာမှလွတ်ကြောင်းပြီးတန်ត្រာကမလွတ်ရှိဘူးလားလွတ်ချင်လားလွတ်ချင်တယ်ဆိုလို့ရင်အလွယ်လေးပဲကြည်ရမယ်ဒီလေးပဲဒီအောင်ကြိုးစားရမယ်ဟုတ်လားဒီအောင်ကြိုးစားရမယ်ဆိုတာကတခြားနဲ့ကြိုးစားရမှာလားဉာဏ်နဲ့ကြိုးစားရမှာလားဉာဏ်နဲ့ကြိုးစားမယ်ဆိုတော့ဟောဒီခန္ဓာ၅ပါးကြီးကတခြားလားပဋိစ္စသမုပ္ပါဒ်ကြီးလားเออไอ้ปริตตมุขะแท้อ๋อนี่หรี่ขันธ์5บาโหตะชาเนี่ยจี้อ่ะมาล่ะญาณเนี่ยจี้อ่ะมาล่ะญาณเนี่ยจี้တော့ขันธ์5บาบาติสาตีเตมีเนญาณกาตีมากาน้องขันธ์น้องตาติมลาราแกติสา4เจเลเวไซเชิงเลเวไกลเตด้วยตาทุขอ่ยตัวจาบาอุซูအလုံးမယုံကြည်ကောင်းသူတော်ကောင်းလို့စိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံကြ၍သာသနာအကျိုးဘာသာအကျိုးကိုမှန်ကန်သောမျက်လုံးများဖြင့်သာသနာပြုနိုင်သောပုဂ္ဂိုလ်တူပုဂ္ဂိုလ်များများဖြစ်ကြပါစေ။